ဒီမော်ရယ်ဆက်လုပ်ခဲ့ရဆူတဲ့ပတ်စံတွေအကုန်လုံးပဲဟုတ်တယ်အကုန်ကဘာမှစစချင်း blog ကုန်လဲဆိုတာဒါပေမဲ့ဒီရဲ့အကူကဘိုးဘိုးပေးတာတော့အဲ့ရကဘိုးပေးတာလို့ရှိသေးတယ်အဲ့ဒါကုန်ကအမေပြောအမေပြောနော်ဘာမှပြန်နေလို့ဒါတော့ဘိုးကစိုင်းရလည်းမျိုးစမ်းသာပေးခိုင်းမှာတော့အလုံးစိုင်းတိုင်းကိုလိုတော့ခပေးမှာဘိုးကစိုင်းကိုစပေါ်စာယူယူယူရမယ်အင်းရေတော့အမြဲစားရတော့ကန်းချစ်လေးမှာပဲအဲ့လိုလေလေးတိုက်ပြီးတော့ဘယ်ပောက်ရဲရလေလေလေးလွင့်ရင်ပြီးတော့မျိုးလေးဒရမာလေးပေါ့နော်ရင်ထဲမှာစုံနေပြီးအဲ့လိုစောင့်ချင်တာဒီတိုင်းပေါ်ဒီကင်ဝဲဝဲပြန်လို့ရှိတယ်မလွယ်ဘူးလေအကုန်လုံးစိုက်ရကိုကဖြစ်ချင်တယ်တော့အကုန်လုံးအပ်ပြီးတော့အကုန်လုံးခေါင်းလဲနှစ်တဲပတ်စံလဲအကုန်လုံးတုံးရတယ်ဆိုတော့ကင်ဝဲလဲပြီးသွားတော့ဘာမှမရှိတော့ဘူးဒါပေမဲ့အခုပြန်စတဲ့အချိန်မှာလဲဟောငါစံစုရမယ်စုရမယ်ဆိုတဲ့အတွေးနဲ့အခုထိဘာမှမဝရသေးဘူးလိုချင်တဲ့စိတ်ကိုလုံးဝဖြတ်ထားတယ်ဒီအချိန်တွေကလဲပတ်စံငွေစည်းတွေအတက်နေဆိုတော့အကုန်လုံးစိတ်ကိုအကုန်လုံးဖြတ်ထားပြီးတော့ခေါင်းထဲမှာတစ်ခုရရှိရပတ်စံစုမယ်ဒါပဲ။ကောင်းပါပြီလေ။အဲ့ဘယ်နှလုံးတော့ဘယ်နှလုံးဆုတာရှိရည်။အဲ့ပြေဝဲ။မနော်။ကျန်တော့လေးရပါလို့ငြိမ်းအောင်လုပ်စင်ပါမယ်။ဒီမော်ရယ်ဆက်လုပ်ခဲ့ရဆူတဲ့ပတ်စံအကုန်လုံးပဲဟုတ်တယ်။အကုန်ကဘာမှစစချင်း blog ကုန်လဲဆိုတာ။ဒါပေမဲ့ဒီရဲ့အကူကဘိုးဘိုးပေးတာတော့အဲ့ရကလည်းဘိုးပေးတာလို့ရှိသေးတယ်။အဲ့ဒါကုန်ကော။အမေပြောနော်ဘာမှပြန်နေလို့။အထင်လာဖို့ထင်လာဖို့ဒီပြန်ရတဲ့ဟာဘယ်တော့မှအပေါင်းဖြစ်နိုင်တဲ့အရာပေါ့နော်အမေတို့ကတော့ပြန်နေလို့ပြောရမှာကိုကပြန်ထပ်ပြန်ချင်သေးရလို့ဆိုတော့တကယ်ကြုံရတဲ့အရာတွေကဒီအရန်နဲ့မျက်နှာနဲ့တမိုးလက်ထားတယ်ဒီစူးစမ်းရမယ့်အရာအရာတွေနဲ့ဆိုတဲ့အတွက်ကြောင့်မလို့တတ်ပါတယ်ပြန်ရဆက်ဆော်ပြန်ရှာလို့ရတယ်လေဒီအမှတ်တရတွေကဘယ်တော့မှပြန်ရှာလို့မရဘူးတတ်ပါတယ်အခုရှာနေအခုလို့အရန်လို့မျိုးလို့စူးစမ်းနေအမေအခုတော့နာခဲ့တော့ပဲရှာလိုက်ပါတော့မယ်အမေเออก็เลยไอ้อยู่กรีบไปได้มันได้มื้อสุดแล้วทีนี้ก็တော့ลุลุไลค์กระแสชาไลค์เต็งท่าไลค์ไอ้เหมือนทีนี้โหลไอ้อะไรอย่างเงี้ยเวไลค์ป่ะอะกูหน้าใบมาแล้วดีอัตแล้วไอ้เหยตะคู่ยောက်ลาดิสรแล้วพี่တော့เงินတော့แล้วไอ้เหยแล้วหมดกูเออแล้วอนาคตอะตัวတော့อะกูสุยอ่ะတော့มั้ยชาอ่ะတော့ป่ะแล้วที่ชาเหมือนสรแล้วไม่ตีเลยแม้กระแสเนาะกูก็တော့สุนี่แหละဒီရောအမနိုင်ကြောအီမိုရှင်နယ်အမျိုးဖြစ်ပြီးတော့ထွက်လာမှာလေဒါပေမဲ့ဒီတို့ပွဲမှာကျတော့ဒီစိတ်လွတ်တဲ့ဗလာမယ်တွေကလည်းသုံးရပါတော့ဆိုတော့ဒီပြောက်ရဲ့ပွဲမတော်ဒီပွဲမတော်ဆိုတာနဲ့အော်ငိုရပါလေဆိုရလို့မပြတော့ပါဘူးဒါပေမဲ့ဗီဒီယိုကိုဗီဒီယိုမှာရှိတဲ့ချိန်မှာအော်ငါအရင်စူးစားခဲ့တယ်ငါအရင်စူးစားရဂျိုလက်နဲ့တဲအရင်လည်းတော်တယ်ဆိုကိုယ့်ကိုယ်တော့ချီးကျူးခဲ့မိတာတဲ့ဆိုတော့ဘယ်ဟာကိုနဲ့လိုက်လဲဘယ်ဟာကိုနဲ့မလိုက်ဘူးလဲဆိုတော့သိပါတော့ကိုကလည်းကြောက်လို့ရှိရင်တော့ကိုလှလေးကိုရင်းရှိမယ်လို့တော့ထင်တယ်ဟုတ်ကဲ့ဒီနေ့ဆိုလို့ရှိရင်ဒီကိုယ်တိုင်ကလည်းအဲ့လိုရှင်းလင်းလေးလေးပို့တိုက်တယ်ဟုတ်ရှုပ်ထွေးတာတက်ဆိုင်လို့ရှိရင်ကိုဘောမှာကြောက်ရှင်းလေးဖြစ်မယ်နောက်ပြီးတော့ရန်ကြီးလည်းလက်ရှည်ကြီးဆိုလည်းမကြိုက်ဘူးလက်ပြက်လေးတပပေါ်ပါလေးအဲ့လိုမျိုးကိုတိုက်တယ်ဟာအယောင်တည်းကတော့အခုကသူ friend နဲ့တူသွားတာဆိုတော့အမြင်တည်းတော့ပြောင်းလာဒီရောက်မှာဟိုးရင်တော့လေးမောင်ကိုကြိုက်တယ်နောက်ပိုင်းမှာအတိုင်းအောင်ကြိုက်လာတယ်နောက်ပိုင်းမှာအချူကြိုက်လာအဲ့ဒီအမြင်ပြောင်းနေရဆိုတော့ကိုတကယ်လို့မင်းလာဆောင်တဲ့ချိန်ကြလို့ရှိရင်အဲ့ချိန်ကြဘယ်ရောက်ကြိုက်နေလဲဆိုတော့မသိဘူးလေအဲ့ခါကြိုက်ရင်တော့တမျိုးဖြစ်မှာပေါ့ဟုတ်အမြင်တဲ့ဒီ wedding pair တွေပြီးတော့ဒီရုပ်သမီးရန်အမြင်လောက်ရဆိုတော့ကိုကလည်းကြိုက်ဝင်နေဆိုဝယ်ဘယ်တော့မစင်စားမိဘာလို့လဲဆိုတော့ကိုတကယ်မှလောက်ရမှာမဟုတ်တာအမကြိုပြီးတွေးထားပြန်မလောက်ရဘူးလို့ပြီးတော့ပွဲတစ်ပွဲလောက်ရတာအရန်ပြန်မယ်ဆိုတော့ကိုကလေးကြရင်တော့ခေါ်လိုက်မယ်လေအဲ့တော့မှရပြတော့မယ်ဟာအဲ့ဘွဲကိုစဆိုင်အဲ့လိုမျိုးစမ်းစားပေးခိုင်းမှာတော့အလုံးစိုင်တိုင်းကိုလိုတော့ခပေးမှာတဘွဲကိုစိုင်အဲ့လိုစပေါ်စာယူယူရမယ်အဲ့လိုမျိုးပဲအဲ့ဘွဲကိုနေရာမျိုးလဲဆိုရင်အဒီကတော့အမြဲစားရတော့ကန်းချစ်လေးမှာပဲအဲ့လိုလေလေးတိုက်ပြီးတော့ဘယ်ပောက်ရဲရလေလေလေးလွင့်ရင်ပြီးတော့မျိုးလေးဒရမာလေးပေါ့နော်ရင်ထဲမှာစုံနေပြီလို့ဆောင်းချင်တာအပြစ်နိုင်တော့ဒီလိုနိုင်ငံခြားမှာရွေးချင်တာပေါ့ရွေးချင်တဲ့နေရာဆိုရင်ဒီတော့ကေနယူးယောက်တို့နောက်ပြီးတော့
US ဆို LA တို့ Las Vegas ဆိုမှာရိုက်ရိုက်ချင်တယ်ပိုလန်မှာလည်းရမ်းလာတယ်ယူရိုပမှာလည်းတွားရိုက်ချင်တယ်အမျိုးအများကြီးပဲတွားချင်တာတော့အဲ့ဒါကြောင့်မလို့အခုခေတ်ကကြိုပြီးရှာထားတယ်တို့လည်းကြာရင်တော့နိုင်အောင်ဟုတ်ကဲ့ဒီကိုချပေးကြရသေးတယ်အတွက်ကျေးဇူးအများကြီးတင်ပါတယ်အခုလက်ရှိမှာလည်းဒီရွှေဝဲရောက်ဖြစ်တဲ့ကျန်ရလေးလည်းရောက်ဖြစ်တဲ့နောက်ပြီးတော့ဒီဆက်လုပ်မဲ့အနုပညာလုပ်မှာလည်းဖြတ်ပြီးအားပေးကြပါအောင်ပြောချင်ပါတယ်